ချစ်ခင်လေးစားပါတော်မိဘပြည်သူညီကိုမောင်မောင်များရှင်2015ခုနှစ်အောက်တိုဘာလ28ရက်နေ့ဟာဆိုရင်ကောစာတက်ဂရိတ်1389ခုနှစ်ရင်သတင်းကျွတ်လပြည့်နေ့အပြီးတမအခါတော်နေ့ဖြစ်ပါတယ်။ဒါကြောင့်ကျမတို့ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေဟာဒါနသီလဘာဝနာတရားတွေကိုဒီကနေ့မှအထုတလေပွားများအားထုတ်လျက်ရှိပြီးဖျားကြောင်းငယ်စီပထိုးများမှာဆိုရင်လည်းအပြီးတမအခါတော်နေ့ဓမ္မပူဇာမင်္ဂလာအခမ်းအနားများကိုဆင်ရင်ကျပါလျက်ရှိပါတယ်။အခုတွေ့မြင်နေရတာကတော့ရန်ကုန်မြို့တည်တည်မင်္ဂလာကဘာရေးစီတော်ဂောဘကအဖွဲ့ကနေကျင်းပပြုလုပ်တဲ့အဘိဓမ္မာအခါတော်နေ့ဓမ္မပူဇာမင်္ဂလာအခမ်းအနားရဲ့အမည်ငွေတွေပဲဖြစ်ပါရဲ့ရှင်။ဒီခန္ဓာကိုယ်ကဘာရေးစီတော်အာယုံကန်တစောင်းအပေါ်တက်မှာဂောဘကအဖွဲ့ဝင်များဝေအတင်း23တင်းမှာအတင်းသားအတင်းသူများနဲ့အစဉ်လာမပြတ်စီကားတိုက်မြိုက်စွာဆင်ရင်ကျင်းပခဲ့တာဖြစ်ပါတယ်။အခမ်းအနားဖွင့်လှစ်ပြီးချိန်မှာတော့အဘိဓမ္မာအခါတော်နေ့အကြောင်းလျှောက်တင်တဲ့ကိုရွတ်စုပူဇော်ခဲ့ကြပါတယ်။အိမ်နာမှာတော့မျောချင်းပမာကရောလာကိုရွတ်စုပူဇော်ခဲ့ကြပါတယ်အိမ်နောက်မှာတော့နတ်ပြည်မာများကိုပင်ဖိတ်ခါဖျားနေမင်း၃ဘိုက်ဂါထာထိန်လင်းအုပ်က၃ဘိုက်ဂါထာအဆရှိရဲ့ဂါထာများကိုဝေအတင်းတီတီမှာရွတ်စုပူဇော်ခဲ့ကြပါတယ်။ဆက်လက်ပြီးတမတမုဒ္ဓသုံးလောကထွထာမြတ်စွာဘုရားရှင်ကိုပင်လျှောက်ခါအဂတောက်ကနှစ်စုဖြစ်ကြကုန်နေလက်ရတော်ယံပညာအရာဣတရယအရှင်သာရိပုတ္တရာလဝဲတော်ယံတကူတော်အရာဣတရယအရှင်မဟာမောက္ကလံယဟန္တာအရှင်မြတ်နှစ်ပါးတို့ကိုပင်လျှောက်ပူဇော်ခဲ့ကြပါတယ်။အိမ်နောက်မှာတော့အပိဓမ္မာအခါတော်နေ့အကြောင်းနဲ့ပတ်သက်တဲ့ဓမ္မပူဇာမင်္ဂလာထောပနာစကားမူကြားခြင်းကိုတော့အလှည့်ကျသဘာဝတည်းဖြစ်တဲ့ဦးထွန်းဝင်းမှဟောပြောဆောင်ရွက်ခဲ့ပါတယ်။အပိဓမ္မာအခါတော်နေ့ဖြစ်ပါလေ။အပိဓမ္မာအခါတော်နေ့ဖြစ်လို့အပိဓမ္မာအခါတော်နေ့နဲ့ပတ်သက်တဲ့ဓမ္မပူဇာမင်္ဂလာထောပနာစကားအနေနဲ့ပြောကြားလိုပါတယ်။မိဘပြည်သူများရှင်အပိဓမ္မာဆိုတဲ့စကားဟာအပိဓမ္မာဆိုတဲ့ပါဠိကိုမြမပုတ်ပြုထားတဲ့ပါဠိထက်ဝေါ်ဟာရဖြစ်ပါတယ်။အိဗေကတော့သုတ်တန်တရားတော်များထက်ဟောပြောဖို့ဟောပြောနည်းအပြင်တာလွန်ကျေပြန့်စွာဟောပြောထားတဲ့တရားတော်လို့အိဗေရပါတယ်။ဒီခုပြောလို့တဲ့ခန္ဓာတော့နှစ်စက်နှစ်တိုင်းပါပဲ။နှစ်စက်နှစ်တိုင်းကျင်းပတယ်။ဒါပေမဲ့ကျွန်တော်ကြီးမှာနှစ်စက်နှစ်တိုင်းကဟိုတနေ့တနေ့တိုင်းပုံပြီးတော့ပေါ့လေစီကားအောင်နိုင်ပြအောင်လုပ်တယ်။အဲ့ဒီမှာကျွန်တော်ထိုက်ပါဆောင်းတယ်လဲဆိုတော့ဒီအပြင်မှာဒီအခါတော့နဲ့ကျင်းမအနှစ်သာရကိုကျွန်တော်ပုံပြီးယူတယ်။အကြောင်းကိုဆိုဘိဓမ္မာဒေသနာနဲ့ပတ်သက်လို့ပါဠိများများရွတ်တယ်စသဖြင့်တော့ဘုရားဒေသနာများများရွတ်ပြတယ်မြတ်စွာဘုရားတာဝန်သာနတ်ပြည်မှာပေါ့နော်သူ့မေရဝိနတာဟောတယ်ဝါလုံးသုံးလပတ်လုံးဟောတယ်ဒါတော့အကျယ်မချက်တော့ဘူးနော်ဥမာပထမဆုံး25ရက်ပါညာအဲ့ဒါချက်မျောတော့ပါဘူးနော်အဲ့ဒီဥစ္စာတွေကဝါလုံးသုံးလလုံးခုမှာဟောတယ်ဟောတဲ့ကနေမိသားနဲ့ဟောတယ်နေမိသားဘုရားဖန်ဆင်းဟောတယ်နော်နေမိသားဘုရားဖန်ဆင်းဟောတယ်ဟောတဲ့အခါကျတော့မြတ်စွာဘုရားလည်းဒီဘိဓမ္မာဒေသနာကိုဟောတဲ့ဘိဓမ္မာဟိုခုနှစ်ကျန်းစရာ12အုပ်ရှိတယ်လေခွန်ကြမ်းဆက်တော့ကိုဝါလုံးသုံးလက်မြတ်စွာဘုရားဟောတယ်ဟောမိတဲ့အခါကျမြတ်စွာဘုရားဟောတဲ့နေ့ရယ်ရှင်သာရိပုတ္တရာမြတ်စွာဘုရားဟောတဲ့နေ့ရယ်ရှင်သာရိပုတ္တရာသူ့တစ်ဖက်9ရောင်ပြန်ဟောတဲ့နေ့ရယ်အဲ့ဒီနေ့ဒီသတင်းကျွတ်လာပြီအဲ့ကြောင့်ဒီနေ့ကိုပဲပြိမာခါတော်နေ့ဆိုကိုကျင်းပကြရလေဒီပြိမာခါတော်နေ့ကအဓိကပေါ့နော်ဟိုသူဆက်ညာဒီပွဲလေးဟောကောက်ကစီးပြီးမှလည်းပါလေဒီဆက်ညာဒီပွဲဟောကောက်ကကျင်းမှုကျင်းပရမယ်ဆိုပါတယ်မဟာကဒီဥစ္စာလည်းပဲကျင်းပတယ်ဒီဥစ္စာနဲ့အလားတူပေါ့ဒီလိုနေ့မှာပေါ့နော်ဒီကဘာရဲ့စေဒီမှာဒီဝတ်ဖွဲ့တွေရှိရလေအဲ့ဒီဝတ်ဖွဲ့တွေအဖွဲ့ဝင်တွေကဒီဝါလုံးသုံးလမှာပေါ့ဒီအပြည့်မှာဒေသနာတော်ကိုဝါစုံလာပြီးချော်တရက်ကစပြီးပေါ့နော်ခုသတင်းတော့လာပြည့်အထိဒီအပြည့်မှာခုနှစ်ကျန်းကိုပဲသူအစနဲ့အဆုံးဒီနေ့ပြီးခဲ့တယ်မနေ့ကလေပြီးတဲ့အခါကျအဲ့ဒီအပြည့်မှာအောင်ပွဲဆိုမနေ့ကလောက်ခဲ့တယ်ဒါဘယ်မှမမလို့ဘယ်ဘရားမှမရှိပါဘူးဒီကဘာကြီးမှာအစင်လာပြည့်ဒီနေ့ဆို18ကြိမ်ရှိသွားပြီအခမ်းအနားမှာအဘိဓမ္မာတရားတော်များရွတ်စုပူဇော်ခဲ့ကြရာအဘိဓမ္မာအမှုန်ကိုတင်းင်းကွင်းနေဝေအတင်းမှ၎င်းအဘိဓမ္မာပါဠိတော်ကိုဝေအတင်းများစုပေါင်းရေ၎င်းမြတ်တာပို့အမြဝေခြင်းကိုဓမ္မသစ္စာဝေအတင်းက၎င်းရွတ်စုပူဇော်ခဲ့ကြပါသည်Bye.
ไอ้หน้ามารอสุดดาวงาเนบจะมามีปูสามเกจับีลุนเนบจะมาตัดว่าปังดูด้วยสุดดาวพัฒนามีดาบูกับยามยาโกยศสุดดาวงามีดาบูเกจับารีไอ้หน้ามารอปูดาตัดเนสีนเด็ดทุ่งยิ่งยศกาอภิธรรมคารอนิมิงลาแค่นาโกเอาเมียนสวายุติงเกจับารีเช่นทุกที่ดีโน่เนมาบ่ที่มีสวามีอะไรท่านดูเช่นนายริบูราคนนั้นอยู่โอ้ปัญญาอย่างอินเดียเนี่ยท่านดูเช่นมาอุกนันท์ก็รู้ว่าอินเดียท่านดูที่ท่านดูตรงนี้คือนักเรียนทำอยู่ผู้มีขันตาเลยขันนี้อุดมผู้มีอยู่เลยที่ท่านดูเลยโคตรงอ่ะส่วนยังเอามาทำเป็นอาชาเลยทำแล้วก็ยังผสมกันแล้วจะมาหาทารยาดูดีกุศลบาสุชอบกุศลเลยโอ้ดังนั้นก็หนุ่ยอุโมงค์นี่เลยกูนายยันเลยต้องนายที่กุศลขมาเลยที่พี่เรามาเชื่อท่านนั้นหน่วยดูโรเซนบ้านหนุ่มนี้ก็ไปสิที่มาลาบิโรดีโรจัดโตสิผู้เรียกค่ะแต่แค่ได้โดนเชิญชวนผู้ว่าโดยโจชิบาร์ได้อะไรอย่างก็ไปสิดูลาสินาตระเนียจัดนางสวรรค์เนี่ยมูโซผู้มีความใจมีมีเนี่ยโลกีโจรีโลกุระโจรีย้ายอยู่ลาบิย้ายอยู่จ้าวาลุไต่ลงชนะไปอารมณ์กุศลแบบจำมาชั่งเดียวกันสิมีบาปีดมาเช่นคุยกูเต้นสับปีกระกาโรตีมิงลากระบายสีโรมาจินบาปีโลเคเร่ตินจุลลาบีอับิรมาคารอนีดมาปูซามิงลาแค่ไหนมิงวินูโกยกูเต้นสับปีกระพิปาร์เช่นดีซีซินโกจิชูปีมีบาปีดมาเลจินูตราปามยานายเลเมลุมยอลเลมาเช่นดีซีซินจิชูอาเปมูดาเลเจซูทูเวตินชิบาเช่น